ရခိုင်ပြည်နယ်စစ်တွေမြို့နယ်မှာပြည်သူတွေရဲ့သဘောဆန္ဒအလျောက် COVID-19 ရောဂါပိုးရှိမရှိကြပန်ဓာတ်ခွဲနမူနာရယူစစ်ဆေးတာတွေကိုဩဂတ်လ31ရက်ကနေစတင်နေပြီးတော့ဒီကနေ့စက်တင်ဘာ2ရက်နေ့အထိနမူနာပေါင်း300ကိုစစ်ဆေးထားရမှာ COVID-19 ကူးစက်ရောဂါပိုးရှိတဲ့လူနာတွေတွေ့ရှိထားတယ်လို့ရခိုင်ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါက်တာရဲဝင်းထွန်းကပြောပါတယ်ပိုးတွေ့ရှိတဲ့သူတွေကိုသူတို့ရဲ့ဆန္ဒအရနှာခေါင်းတွပတ်အာခေါင်းတွပတ်တွေရယူစစ်ဆေးသွားမယ်လို့ဆိုပါတယ်။ဂျပန်ဓာတ်ခွဲနမူနာရယူစစ်ဆေးတာတွေကိုတော့ရောဂါဖြစ်ပွားနိုင်ခြေများတဲ့နေရာတွေနဲ့အတိပြုလူနာတွေ့ရှိမှုများထားတဲ့နေရာတွေဖြစ်တဲ့ဈေးတွေ၊ရက်ွက်တွေ၊စစ်ဘေးရှောင်စခန်းတွေ၊ကယ်ဆယ်ရေးစခန်းတွေ၊လေဆိပ်နဲ့ကားဂိတ်တွေမှာစစ်ဆေးနေတာဖြစ်ပါတယ်။အခုလိုစစ်ဆေးတာတွေကိုတော့ကျန်းမာရေးဌာနကဝန်ထမ်း15ဦးနဲ့စောင့်ရွက်နေတာဖြစ်ပြီးဒီကနေ့စက်တင်ဘာလ2ရက်နေ့မှာတော့စစ်တွေမြို့ပေါ်ကရက်ကွက်5ခုမှာစစ်ဆေးမှုတွေပြုလုပ်နေပါတယ်။အခုလိုစစ်ဆေးရမှာပြည်သူလူထုကပူးပေါင်းပါဝင်ဖို့ပြည်သူ့ကျန်းမာရေးဦးစီးဌာနကတိုက်တွန်းထားပါတယ်ရှင်။